nos abrimos. Como hoy mañana. Tigni, chino Facebook sabe nada de goma. Ojo, san tamay matayo shinui, megonui. Ojo, on san mi dazu, a chao mi suzi pido. Tim ya para, pero me mia, a paya vale, tu ya vale. Ojo, san sabana tabo mi le, tu ya vale. Ojo, goro ne, don san suchi, mihin, token jia sabana ma. Como hoy ni ne, curan pa wenge pido. Sabana, Chocolate cabo, man, like a sunshine kedu. Chowna, long on the wood pit. Como he and in it. Talking to ye, Sabana, me, we who. Nona, non dari, see on look. Janny, good job, be up now. Okay, can I be? You know, the new people, Sanana, Budons, Budons, and sitting at dinner, and I'm talking at it. ဘုဒ္ဓဆန်းတပ်ပုံကမိုင်းမမဆာဝနာတပ်ပုံကျွန်တော်မင်းများတက်လာပါတယ်ဘုဒ္ဓဆန်းရဲ့တချင်းနေလည်းကျွန်တော်တို့တော်တော်ပြန့်နှံ့ပြီးတော့တက်လာပါတယ်ကျွန်တော်ဒီနေ့အဲ့ဒါကိုကြည့်ပြီးတော့တော်တော်လေးစိတ်မကောင်းဖြစ်စေတဲ့ထိခိုက်တယ်အပြန်ရတာဒါပေမဲ့ဘုဒ္ဓအောင်ဆန်းနဲ့ပတ်သက်ချက်လက်တွေကျွန်တော်တို့ဒီမှာဒီတလောမှာရှိတဲ့ ကျွန်တော်အောင်ဆန်းကဘုဒ္ဓအောင်ဆန်းရာတိနှလုံးဆန်းအမိရိုက်မယ်ဆိုတဲ့တဲ့ကိုယ်လုံးဆက်ပေါင်းဆက်များပြီးတော့ကျွန်တော်အမတန်ပဲကြည်လို့ရပါတယ်အဲ့ဒါတော့ကျွန်တော်မြန်မာပေါင်းတော်ဘုဒ္ဓအောင်ဆန်ကနေပေါင်းများစွာလူလူရှိမှာမတိတာတိမ်ညွန့်နေတဲ့ဘဝနေပြီးတော့ကျွန်တော်တို့ဒါရိုးတော်လာပြီးပြောရမှာနော်ဘုဒ္ဓအောင်ဆန်ကအာသနေတူးနေတဲ့မြန်မာပေါင်းတော်ကိုပြန်ပြီးတော့အပီးပြင်းပြ
နဲ့တွေ့တဲ့ဌာနမှာပေါ့ဒါမှမဟုတ်အင်ဂျွန်မှာပေါ့ကိုကျော်ဆန်းပုံချိတ်ဆွဲလာပြီးတော့လက်ရှိတမဥဒိစီကိုကျော်ဆန်းပုံချိတ်ဆွဲလာပြီးတော့ပေါ်ပြလာတာဒီအကုန်လုံးအားလည်းဝန်ဆောင်ဆရာကောင်းတဲ့အချက်တွေဖြစ်လာတယ်သူတို့ရဲ့အဲ့တော့ကျွန်တော်တို့ကကိုကျော်ဆန်းကြောက်ဆုံးလာတော့ကျွန်တော်တို့မမီလိုက်ကြအောင်ကိုကျော်ဆန်းကြောက်ဆုံးလာတယ်ဆိုတော့ကျွန်တော်တို့ဘယ်လိုဖြစ်သေးလဲကျွန်တော်တို့မြေသားကောင်းဆောင်ကျွန်တော်တို့ဉာဏ်နဲ့ရတာဘူးကျွန်တော်တို့လည်းဘာမှကြုံမပြုတ်နိုင်ဘူးဒါပေမဲ့ဒီနေရာမှာကျွန်တော်အနေနဲ့အံတန်ကိုယ်နဲ့ဟာတခုရှိပါတယ်ကျွန်တော်တို့မြေသားကောင်းဆောင်ရဲ့ဇနီးလက်ရှိဒီလိုမောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့မိခင်ဒေါ်ခင်ကြီးကွယ်တော်သွားတဲ့အချိန်ကာလမှာကျွန်တော်ဒေါ်ဆန်းစုကြည်နဲ့တော်တော်နီးနီးကပ်ကပ်နိုင်ငံရေးဆောင်ရွက်နေတဲ့ကာလဖြစ်ပါတယ်အဲ့ဒီမှာတော်သူကြီးရဲ့မိခင်ဘုဒ္ဓအောင်ဆိုင်ကတော့ဒေါက်ခင်ကြီးဒါဝနာဖြစ်ညော်ကြီးပို့ပေါင်းပြီးမှာရဲဘော်တုံးကြီးဝင်ဖြစ်တဲ့ဘိုးရဲထွတ်တို့အခင်တင်ညာတို့ပုံမိုးဒီဇော်တို့နဲ့အတူကျွန်တော်ဒီပို့ပေါင်းမှုတွေဝင်ဖြစ်ဒါဝနာဖြစ်ညော်ကြီးပုံမှာပါခဲ့ပါတယ်အဲ့မှာပါတည်ကြတယ်ဆိုတော့ကျွန်တော်တို့ကဒီဒေါက်ခင်ကြီးရဲ့ဇာတနာကိုကျွန်တော်ကကျွန်တော်တို့ကြောင်းသားရင်းနဲ့ဒီမေလာဒီမိုကြီးဖွဲ့ချော်ဦးဆောင်ကျွန်တော်တို့ဇာတနာဖြစ်ညော်ကြီးပုံကိုဖွဲ့ပြီးကျွန်တော်တို့သာမဏေပို့တော်မူကျိုးစီစဉ်နေပေါ့ဗျာအဲ့ဒီမှာဘုရားမူကြီးစောမောင်ရှိနေတယ်သူကလည်းဘုရားအဆန်းတက်မတော်ရဲ့ဖားပြီးဖြစ်တယ်အတွက်ကြောင့်တဲ့သူတို့တက်မတော်ကလည်းဒီကိစ္စကိုသူတို့တောင်းယူခြင်းနဲ့ကျွန်တော်တို့အဲ့လိုဖြစ်ကြတယ်ဒီကြောင့်နောက်ဆုံးမှာကျွန်တော်တို့ဘာလုပ်ရလဲဆိုတော့ကျွန်တော်တို့မြမတက်မတော်နဲ့ကျွန်တော်တို့ဒီတောင်းသားနဲ့အနေနဲ့ပေါင်းပြီးတော့ကျွန်တော်တို့သုံးသုံးမယ်ဆိုပြီးကျွန်တော်ဇာနာပြောက်ရေးပုံကိုပူအောင်ပြန်ဖွဲ့စည်းပြီးတော့တော်အောင်သူကြီးရဲ့မိခင်ကိုကျော်ဆိုင်ရဲ့တော်သာဗနာချောမုံနဲ့ညီကြပါဖို့ကျွန်တော်တို့ဂျိုးပန်းခဲ့ရတယ်။အဲ့မှာထိကြတာလဲကျွန်တော်တို့ကျောင်းသားလူငယ်တွေရတယ်လေ။ဥဒ္ဒန်တော်လိုပဲဒီလိုကျွန်တော်တို့ကိုကျော်အောင်ဆိုင်ရဲ့တော်ကိုသူတို့လက်နဲ့ပဲသူတို့တင်းကြိုတယ်သူတို့ကိုယ်တိုင်လုပ်ချင်ဒီစစ်တပ်ကပါလာတာကိုလူမှုကြီးဆုံးမကန်းလန်းတဲ့ညတတော်သားတွေပါလာမှရှိပြေဆောင်ပြေတော့အမြင်ကြီးကြည်ရောက်တမန်ကြီးဖြစ်ကြတော့ဒီလောင်းကိုလမ်းမှာဖြတ်လို့မယ်ဥတ္တန်တော်လိုပဲကျွန်တော်တနေရာကိုတည်သွားပြီးပြုတ်နိုင်မယ်ဆိုတော့ဖြစ်တယ်အနေအားကလည်းဘာမှနှုတ်နိုင်မှာဆိုတော့တက်လာဖြစ်ကြတယ်နောက်ဆုံးမှာရွှေတော်ဘုရားတောင်းမှုမှာရှိတဲ့ဒီဥတ္တန်နဲ့သုခရလာခဲ့ခြားနေရာကိုကျွန်တော်တို့ဘုလိုကြီးမိုးကြီးဆုံးအောင်ဆွေးရပြီးတော့တတ်မှတ်ပေးလိုက်ပါဒါအမှန်ဝမ်းသာဖို့ပေါင်းပါတယ်ကျွန်တော်တို့ဒီနေရာအမှန်တက်သိရှိတဲ့နေရာဖြစ်ပါအဲ့မှာလည်းဒါရင်းနဲ့ဒီလောင်းကိုမကျင်တဲ့ကျောင်းသားတွေကနေပြီးတော့
ကျွန်တော်တို့ဒေါက်ခင်ကြီးရဲ့ဇာပနာအလောင်းကိုကျွန်တော်တို့ဖြတ်တွေ့မယ်ဆိုတဲ့သတင်းကထွက်ပေါ်တဲ့ခါကျတော့တော်ဆန်းစုကြီးကတော်ဆန်းစုကြီးကတော့စိတ်ကြီးကနေပါအဲ့ဒါတော့သူ့အမိဘောသူတော်တော်ကြီးကိုသူဟောဖြစ်ပါတယ်အမိဘောမှာတော်ဆန်းစုကြီးကတော့တော်ဆန်းစုကြီးရဲ့ဉာဏ်ကိုကျွန်တော်ဒီတစ်ခါလေးမြင်လို့သိတယ်အဲ့တော့သူကဘယ်လိုလဲဆိုတော့တော်ဆန်းစုကြီးကဒီဇာပနာကားပေါ်မှာတောင်တော်နဲ့ညီနန်းပြီးတော့တောင်တော်ကားပေါ်မှာဘယ်ဘက်ချမ်းမှာကြီးကြီးကြီးတောင်တော်ကတော့လိုက်ပါမယ်ညာဘက်ချမ်းမှာတောင်သားကောင်းတော်တို့လိုက်ပါဘူးဘောဒလိုက်တဲ့ခါကျတော့ကျွန်တော်နဲ့ကွန်မိုတီဆန်တဲ့ကိုတော်ဆန်းသူကြီးကလည်းကားပေါ်မှာလိုက်ပါပြီပါဆိုပြီးခေါ်ပြစ်လိုက်ရခံအဲ့ချိန်မှာကွန်မိုတီဆန်ကလူအောင်တဲ့လူရိုက်ပါတီရဲ့ဥက္ကရာပါကျွန်တော်ကတင်းမှုပါကွန်မင်းကိုနေတဲ့ကွန်မိုတီတို့ကတော့ဘာကသာအမည်နဲ့ကတရားဝင်ဖို့ပဲနဲ့သူတို့ကတော့မီးအောက်လိုဖြစ်နေတဲ့ခါကျတော့သူတို့ကတရားဝင်လို့မရရင်ဒါဖြစ်နေတယ်အဲ့တော့ကျွန်တော်ရဲ့ကွန်မိုတီဆန်ရဲ့အနေရကိုဆိုတဲ့စကူနိုင်တော့ကဇာဝနာကားကိုလိုက်ပြီးတော့ကျွန်တော်တော်ဆန်းစုကြီးအရင်စထွက်တော့ကျွန်တော်တို့ကားရဲ့နောက်မှာကက်ရဲ့ကားမှာဘုဒ္ဓဆန်းရဲ့ဒါဥအောင်ဆန်းနဲ့ဒီသားစုကားပါပါဒုတိယကားမှာတော်ဆန်းစုကြီးဒီသားစုကားပါပါကျွန်တော်နောက်တော့ဆိုကျွန်တော်တို့ကားရွှေ့လို့မရဘူးဖြေးဖြေးချင်းကျွန်တော်တို့တဲ့သူရိတာလမ်းလိုက်ကျွန်တော်တို့တော်ဆန်းစုကြီးခြံထဲရနေပြီးတော့ကျွန်တော်ထွက်သွားပြီးတော့ကျွန်တော်တို့ကျန်တဲ့မိဘရောက်တဲ့အခါမှာကျွန်တော်တို့ကားထုတ်လို့မရတော့ဘူးလူတွေကတောင်းသားတွေကအရန်ဆန္ဒတောင်းနေတယ်အဲ့မှာတခါလေကျွန်တော်တို့အောက်ကနေပေါ်တဲ့ကောင်တွေကပေါ်ငယ်ချင်းနဲ့တောင်းသားတွေရတယ်တော့မိုးကြီးဆုံးအဲ့ကောင်ဘိုးဟိဆိုတဲ့မင်းတို့ကဒီစစ်သားရင်းနဲ့ကားပေါ်မှာတူလိုက်ပြီးတော့တို့အတူလိုက်ပါသလားတို့ကားပေါ်ချင်းချင်းငါတို့မမြင်ရင်ဘူးအဲ့လိုတွေဖြစ်ပေါ်နေပါတယ်စူညာနေတော့ကျွန်တော်တို့လည်းတော်တော်လေးကိုအသိမှုလာတယ်ကားရရှိလို့များအောင်ဖြစ်လာတယ်။ကားရွှေ့တော့ဟာဒီဒေါ်နန်းသူကြီးအင်းရနေပြီးတော့ခဲလမ်းတော့ကျွန်တော်တနာတော့ကြာတယ်။တနာတော့မဟုတ်ဘူး။အဲ့မှာရတော့ဆုံးအရန်ချင်နေရဆိုးလာပြီးတော့ကျွန်တော်ဒေါ်နန်းသူကြီးကားကိုကျွန်တော်ဆင်းသွားပါတယ်။ဒေါ်နန်းသူကြီးကလည်းဒီသူ့မိခင်ဆာမနာချိုးမိုးနေတယ်ဒီကြောက်ဘူးအတွက်ကိုပဲအကုန်လုံးထင်းသိမ်းလုပ်ပြီးတော့ဒီမိသားရခံတယ်။အဲ့ခါမှာကျွန်တော်တို့ခုဖြောင်းထားပြီးတော့ဒီအနေနဲ့ကျွန်တော်မနေ့ထိုးပေါ့ပြီးတော့တန်လေးကိုရှေ့ကဖြတ်ပြီးတော့ကျွန်တော်တို့ဒီဥစ္စာနိုင်သွားပြီးတော့ကျွန်တော်တို့ဒီကိုတွင်းမဲ့နေရာတောင်းလမ်းမှုနေရာတွေ့ကျွန်တော်ထင်တယ်ကျွန်တော်၃ ngày တော့သွားရတယ်တော်တော်အချိန်နေစိုးပါတန်းတော့မှကျွန်တော်တို့ကတော်တော်ဒီကျွန်တော်တို့ရဲ့ရုပ်ကလတာရောက်ပါရောက်ပါငါဆိုရင်အဆင်အောင်ဖြစ်သွားတယ်ဒူအုံးရဲ့အင်အားတော်ကြီးပါအဲ့ချိန်မှာကျွန်တော်ပြောတဲ့အခါမှာကျွန်တော်တို့ဒေါ်ခင်ကြီးရဲ့ယုတ်ကလပ်ကိုကျွန်တော်တို့တောင်းသားတွေကိုယ်တိုင်နဲ့ထမ်းတယ်ကျွန်တော်တို့တောင်းသားတွေကိုကျွန်တော်ထမ်းလိုက်တော့တယ်ဟိုတက်မောကတော့မှာတော်တော်လေးကိုသူတို့လည်းစိတ်ကြောက်နေတယ်ကြောက်လန့်ပြီးတော့သူတို့မှာတော်တော်အားငယ်နေပါတယ်လူအကြီးသားတွေရောက်နေလူကြီးတွေကအော်အော်နေကြတယ်ကျွန်တော်အဲ့မှာဒေါ်ခင်ကြီးကယုံတော့ကျွန်တော်တို့ကိုယ်တိုင်တည်ပြီးတော့ပဲကျွန်တော်ကိုသိန်းချောမောကျွန်တော်ပြေးလိုက်နိုင်တယ်အဲ့မှာကျွန်တော်ဘာရလဲတင်ရတာဘလို့ဒီနေ့ကျွန်တော်တို့ကအဲ့အချက်လေးမှာကျွန်တော်တို့တစ်ဖက်ကနည်းနည်းလိုက်တာပွက်တဲ့နေရဘူးကျောင်းဆန်းဆိုတာတက်မော်ရဲ့ဖားပုံဖြစ်တယ်ဒီလိုကလည်းကျွန်တော်တို့ကျောင်းသားတို့ရဲ့ကောင်းဆောင်မျိုးသားကောင်းဆောင်ဖြစ်တယ်ဒေါ်ဆန်းစုကြီးရဲ့အဲမိခင်ဖြစ်တယ်တကဒေါ်ခင်ကြီးကဘုရားဆန်းကိုပြည့်အကုန်လုံးရဲ့ဘယ်ပေါင်းနဲ့စေလုံးညီညွတ်မှုကျွန်တော်တို့ယူလိုက်ပြီးတော့မှကျွန်တော်တို့ကဘယ်လိုကောင်းလဲဆိုတော့ကျွန်တော်တို့ဘုရားဆန်းရဲ့တော့ဒေါ်နန်းပြန်ပြီးခင်စာနာကျွန်တော်ထွေးမောကျွန်တော်တို့အဆုံးသတ်နိုင်ခဲ့တယ်ဒီနေ့ဒီလကျွန်တော်ထင်တယ်ဒီဒီဇင်ဘာလနောက်ဆုံးပတ်ပါဘုချုပ်ကတော့ဒေါ်ဆန်းစုရဲ့မိခင်ကွယ်တော်ကြီးက23နှစ်ပြည့်ပြည့်ပြီပါကျွန်တော်အဲ့တော့ပြန်ပြောမှတ်ရတယ်တော့ငါးရက်တည်းမှတ်မိအောင်ကျွန်တော်တို့ဒေါ်ဆန်းစုကြီးရဲ့မိခင်စာနာကိုကျွန်တော်တို့ဘုချုပ်ဆန်းရဲ့ဒီနေ့ပေါ့စာနာကိုကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ရှိတဲ့ဒီကြောင်းသားမျိုးဆက်ကနေကျွန်တော်တို့အောင်မင်းကျွန်တော်တို့ကိုညီနိုင်ခဲ့တယ်ဒါကျွန်တော်တို့ဘုကျောင်းအောင်ဆောင်မမိခဲ့တဲ့မျိုးဆက်ဘုကျောင်းအောင်ဆောင်ကျွန်တော်တို့အကျိုးမတွေ့တဲ့မျိုးဆက်ညာဘုကျိုးပဲအတော်ကိုကျွန်တော်တို့ဒီအကျိုးပြုနိုင်ကြတာဒီကိုကျွန်တော်ဟိုကြောင်းသားတွေနောင်နောင်သားတွေအမှတ်တရဖြစ်အောင်ပြန်တွေ့ကြတာပါအဲကျွန်တော်ဒီနေ့အစီအပြေတဲ့ခါကျရင်လှုပ်ရှင်သားတွေရှိပါတယ်ဒီအောင်ကျွန်တော်တို့အဲဘုကျောင်းအောင်ဆောင်နဲ့ဒီဘုကျောင်းအောင်ဆောင်ရင်ဘယ်တော့ဒေါက်ခင်ကြီးလည်းတောင်းအောင်ကောင်းအောင်တူပြီးလာပါကြည့်ရအောင်ကျွန်တော်စတောင်းလိုက်ပါ
알겠습니다.